ူတော်တော်များများဟာအောင်မြင်ရမယ့်အစားကြာရှုံးနေကြတယ်။အကြောင်းအရင်းကတော့သူတို့အလိုချင်ဆုံးအရာတွေနဲ့သူတို့ခဏတာလိုချင်တဲ့အရာတွေကိုလဲလှယ်နေကြတဲ့အတွက်ဖြစ်တယ်။ဒီတော့အောင်မြင်နေတယ်ဆိုရင်အလိုချင်ဆုံးအရာနဲ့ခဏတာလိုချင်တဲ့အရာကိုဘယ်တော့မှမလဲလှယ်ပါနဲ့။ငြိမ်နေတဲ့လူအယောက်တစ်ထောင်ထက်စကားပြောနေတဲ့လူ၁၀ယောက်ကပို့ပြီးတော့မှအတန်ပို့ထွက်တယ်။လုံနိုင်ကြီးရှိပေမယ့်အခွင့်အလမ်းမရှိရင်လည်းအဆင်ပြေဖို့ခက်တယ်။ဒီတော့ကိုယ့်ရဲ့လုံနိုင်ကြီးတွေနဲ့အခွင့်အလမ်းတွေနဲ့ကိုကိုက်ညီမှုရှိမရှိစမ်းစစ်ကြည့်ရမယ်။လူတစ်ယောက်ကိုအခွင့်အာဏာပေးကြည့်လိုက်ပါလား။အဲ့ဒီလိုဘလိုလူလဲဆိုတာကိုသိရလိမ့်မယ်။ညတိုင်းကျရင်ကို့မှာရှိတဲ့အဝတ်အစားတွေကိုချွတ်ပြစ်တယ်လို့ကို့ရဲ့စိတ်ပူပန်မှုတွေကိုလည်းချွတ်ပြစ်လိုက်စမ်းပါ။တချို့သူတွေဟာအဲ့ဒီစိတ်ပူပန်မှုဆိုတဲ့အရာကိုဝတ်ဆင်ပြီးတော့မှရှောက်သွားနေတယ်။အဲ့ဒီဝတ်ဆုံနေပဲနေရောညရောနေနေတယ်။ချွတ်ပြစ်ရမှာကိုသိကိုကြောက်ကြတယ်။ကိုယ့်ရဲ့ရန်သူဟာဘာအမှားတွေလုပ်နေတယ်လဲဆိုတာကိုပြောမပြပါနဲ့အောင်နိုင်ခြင်းကိုလိုချင်ပါလားအောင်နိုင်ခြင်းဆိုတာကဇွဲရှိတဲ့သူတွေပဲပိုင်ဆိုင်နိုင်တဲ့အရာစစ်မှန်တဲ့သူတကယ်ကိုမှန်ကန်တဲ့သူဟာဘယ်သူ့ကိုမှမမုန်းပါဘူးခရီးတွေပဲပြီးပြီးတော့မှဘာမှမလုပ်တဲ့သူဟာငပိုးတယောက်ပဲငပိုးတယောက်ကိုဘယ်သူမှလိုချင်မှာမဟုတ်ဘူးမိန်းကလေးတယောက်ကိုရချင်လားရချင်တယ်ဆိုရင်တော့သူ့ကိုရီမောနိုင်အောင်အရင်ဆုံးစူးစမ်းရမယ်ရီမောနိုင်အောင်လုပ်ရမယ်မဖြစ်နိုင်ဘူးဆိုတဲ့စကလုံးတစ်လုံးကိုအယူတယောက်ရဲ့အဘိဓာန်ထဲမှာပဲတွေ့ရတယ်။ဉာဏ်ပညာရှိတဲ့သူတွေကတော့သူတို့အတွက်အခွင့်အလမ်းတွေကိုဖန်တီးတယ်။ပြီးတော့ဖြစ်နိုင်အောင်လုပ်ကြတယ်။ကိုဟာရှင်သိတကောင်လည်းဖြစ်နိုင်တယ်လို့မြေခွေးတကောင်လည်းဖြစ်နိုင်တာပဲ။ကိုရဲ့စီမံမှုရဲ့လျှို့ဝှက်ချက်ကတော့ကိုဘယ်အချိန်မှာဘာဖြစ်နေရမလဲဆိုတာကိုသိခြင်းပဲ။တခါတလေမှာရှင်သိဖြစ်ဖို့လိုလို့တခါတလေမှာလည်းဝန်ပလူဖြစ်ဖို့လိုလိမ့်မယ်စုရစိတ်တွေပြီးမှစစ်ပွဲကိုစစ်သားတွေဟာနိုင်အောင်တိုက်ကြမှာပေါ့ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်ရဲ့မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူဆူမြတ်တာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်နိုင်ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိကျွန်တော်ဆုတောင်းပေးပါမယ်ကျွန်တော်ကတော့ကုညာလေးအောင်ပါ